ဒီမှာတော့ဗာပြောပြပြီးမှလဲဆိုတော့ Telegram channel အကောင့် Telegram အကောင့်လို့ရှိကြတယ်ပေါ့နော်ဒါပေမဲ့ Telegram channel ဖွင့်ပြီးမှဝင်ငွေဘယ်လိုရှာမလဲမြန်မာနိုင်ငံကနေမှဝင်ငွေဘယ်လိုရှာမလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြောပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့မပြောပြခင်မှာပထမအဆုံးအနေနဲ့ကျွန်တော်တို့တခုရှိတာကဒီရဲ့ Telegram ကကျတော့ဒီရဲ့ Facebook တို့ YouTube လို့နဲ့မတူဘူးပေါ့နော် Facebook YouTube ကကျတော့မြန်မာနိုင်ငံနေမရဘူးတခြားနိုင်ငံကနေမှကြော်ခွားရင်မှတုံးရတာပေါ့နော်ဆိုတော့တခြားနိုင်ငံကအသိရှိတာဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီရဲ့survey အပ်လာဖြစ်ပေါ့နော်ကျွန်တော်အနေနဲ့လုပ်ပြီးမှကြော်ခွားရင်မှဗီဒီယိုတင်မှပတ်စံရတယ်ပေါ့နော်ဆိုတော့ဒီရဲ့ Telegram ကကျတော့weight pay KB ရှိရနေရပြီပေါ့နော်ဆိုတော့အဓိကကတော့ကျွန်တော်လေ့လာရတဲ့လောက်ပေါ့နော်ကျွန်တော်လည်း account မရှိသေးဘူး channel မရှိသေးဘူးပေါ့နော် account တော့ရှိတယ် channel မရှိသေးဘူးဆိုတော့ကျွန်တော်လည်းဒီခုမှ channel စထောင်ပြီးမှတင်ပါပေါ့နော်ဆိုတော့သူ့အနေနဲ့တက်မှတ်ရပါရှိလဲဆိုတော့1k subscriber ရှိအောင်ပေါ့နော်ဒီရဲ့ Telegram channel ကနေမှာပေါ့နော်ကျွန်တော်တို့အနေနဲ့တောက်လျှောက်တင်တယ်လောက်တယ်နောက်ဆုံးမှ subscriber 1000နဲ့ထည့်ရတယ်ဆိုရင်တို့အနေနဲ့ monetization ပေးတယ်ပေါ့နော်monetization ပေးတဲ့ပုံမှာမူတည်မှာသွားဘယ်လိုဖြစ်သွားရလဲဆိုတော့ဒီကျွန်တော်တို့ရဲ့ channel မှာ post တင်တယ်ပေါ့နော် post တင်တယ်ဆိုရင်ကျွန်တော်ခဏနေကြရင်လည်း video နဲ့ပြပေးမယ်ပေါ့နော်တချို့ဘာကြောင့်အဲ့လိုလေးကြော်ညာလေးတက်တာလဲဆိုတော့ကျွန်တော်လည်းအရင်တော့နားမလဲဘူးပေါ့နော်ဒီနောက်ပိုင်းမှာနားလေးတာဆိုတော့အဲ့လိုကြော်ညာလေးတွေတက်တာကိုမှတို့အနေနဲ့ဝင်ငွေရတာပေါ့နော်အဲ့လိုပုံစံလေးတွားတာပေါ့နော်ဆိုတော့ဒီရဲ့ channel မှာဒီရဲ့ Telegram မှာကျတော့ဘာအကောင့်တော့လဲဆိုတော့တခြား Facebook တို့YouTube တို့နဲ့ရှင်းမယ်ဆိုရင်တို့ကနေမှာပတ်စံများများပေးတယ်ပေါ့နော်ကျွန်တော်လေးလာရတဲ့လောက်ဆိုရင် YouTube ထားပါတော့ကျွန်တော်တို့ဒီရဲ့ပတ်စံတသိန်းရတယ်ဆိုရင် YouTube ကနေမှာ80%ဖြတ်ပြီးမှ channel 30%ကကျွန်တော်တို့YouTuber လေးရတာပေါ့နော်ဆိုတော့ Telegram မှာကျတော့အဲ့လိုမဟုတ်ဘူးပေါ့နော်သူက50% 15% ပေါ့50 to 50 dollar ဆိုတော့တသိန်းပေးတယ်ဆိုရင် Telegram ကသူက90မယ် channel 90ကကျွန်တော်တို့ရတယ်အဲ့လိုပုံစံပေါ့နော်50% 50% စီသွားတာပေါ့နော်ဆိုတော့အဲ့အတခုရှိမယ်ပြီးနောက်တစ်ခုကကျတော့ဒီ Telegram channel မှာကျတော့ဘာလီအတိကသူကနေမှာပတ်စံပို့ပေးလဲဆိုတော့နီးပညာပိုင်းနဲ့ပတ်သက်ပြီးမှပြီးတော့ပြီဆိုရင်ဒီရဲ့ game ပိုင်း Telegram game ပိုင်းနဲ့ပတ်သက်ပြီးမှအဲ့အလေးတင်နေဆိုရင်သူကနေမှာဒီပတ်စံများများပေးတယ်လို့ကျွန်တော်အနေနဲ့လေ့လာရတယ်ပေါ့နော်ဆိုတော့ကျွန်တော်ကလည်းဒီရဲ့နီးပညာပိုင်းနဲ့ပတ်သက်ပြီးမှကျွန်တော်အနေမှာဗီဒီယိုတင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့လည်းအဆင်ပြေတယ်လို့ယူဆတယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ဒါကြောင့်မလို့ဒီရဲ့ Telegram channel ထောင်ပြီးမှဝင်ငွေစားဖို့ပထမခြေလှမ်းအားလုံးလည်းသိမှာပေါ့နော်ကျွန်တော်တို့အနေနဲ့အလုပ်တစ်ခုလုပ်ပြီးဆိုရင်တော့အချိန်တော့အနေငယ်ပေးရတယ်ကိုယ့်ရဲ့ကျွမ်းကျင်မှုနဲ့အတူအချိန်ကတော့အချိန်အကန့်အသတ်တစ်ခုလောက်တော့ပေးရမှာပဲဆိုတော့အချိန်တော့နည်းနည်းပေးရမယ်ပြီးရင်တီးခံရမယ်ပေါ့နော်တောက်လျှောက်ကိုကနေမှလောက်ရမယ်ဒါလီကိုတော့ကြိုပြီးမှနားလေထားရမှာပေါ့ဆိုတော့ကိုဗီဒီယိုလောက်ထားတဲ့ဟာလေး Facebook တို့ YouTube တို့ပြီးတော့ပြီးဆိုရင် Telegram မှာတို့ TikTok လို့အမှုတင်မယ်ပေါ့နော် Telegram channel မှာဖွင့်ရသေးဘူးဆိုရင်ကျွန်တော်နဲ့တူတစ်ချက်အတူဖွင့်ကြမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့အနေနဲ့ဒီရဲ့ Telegram channel စားဆောင်ကြမယ်ပေါ့နော်ဆိုတော့ Telegram channel ကိုမထောင်ခင်မှာကျွန်တော်အနေနဲ့ဒီရဲ့ Telegram account လေးရှိရတယ်ပေါ့နော်ဒီရဲ့ Telegram account ရှိမှပဲကျွန်တော်အနေနဲ့ Telegram channel ကိုလုပ်လို့ရမှာပါဒီရဲ့ Telegram account မရှိသေးဘူးဆိုရင်ကျွန်တော်ရဲ့ဒီရဲ့ application ကို download ဆွဲဖို့အတွက် Play Store ထဲမှာတွားပြီးမှ download ဆွဲလို့ရတယ်ပေါ့နော်TLEGIN Telegram ဆိုမှရရှာလိုက်ပါအဲ့လိုဆိုရင်ဒီရဲ့ application လေးထွက်လာလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့အနေနဲ့ install ဆွဲပေးရမှာပါတကယ်လို့ကိုယ့်စီမှာ Google Play Store မပါဘူးဆိုရင်ဒီရဲ့ Play Store မပါဘူးဆိုရင်လည်းကိစ္စမရှိဘူးဒီရဲ့ Google မှာတွိုင်းမှာ download ဆွဲလို့ရတယ်လို့ဒီရဲ့ APK Viewer ဆိုရင်မှာ application တွေရှိပါတယ်အဲ့ထဲမှာလေးတွိုင်းမှာ download ဆွဲလို့ရပါတယ်ဒီထဲမှာလေးdownload မှာ download ဆွဲလို့ရတယ်ပေါ့နော် Okay ဆိုတော့ဒါလေးကကျတော့ Telegram application download ဆွဲတဲ့နည်းပေါ့နော်ကိုယ်စီမှာ application download ဆွဲပြီးသွားပြီဆိုရင်အကောင့်ထဲကိုဒီလိုဝင်ရင်မှာဖုန်းနံပါတ်တွေနာမည်တွေဖြည့်ပြီးမှအကောင့်ဖောက်လို့ရတယ်ပေါ့နော်အကောင့်ဖောက်ပြီးဆိုတာနဲ့ဒီလိုပုံစံလေးပေါ်လာလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီခုကTelegram channel အကောင့်ဖွင့်မှာဖြစ်တဲ့အတွက်ကြောင့်လည်းဒီအောက်မှာခဲတဲ့ပုံစံလေးနဲ့မြင်ရလားမသိဘူးเนาะအဲ့လိုပေါ့နော်ခဲတဲ့ပုံစံလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ပြီဆိုရင်ဒီမှာအပေါ်ဆုံးမှာဆိုရင်ဒီက new group ရှိတယ်ပြီးရင် new content ရှိတယ် new channel ရှိရပေါ့နော်ဆိုတော့ new group မှာကျတော့ကျွန်တော်အနေနဲ့ဒီရဲ့ group တည်တံ့ပေါ့နော်သူကနေမှာgroup မှာကျတော့သူကပတ်စံမဝင်ဘူးလို့ပြောကြတယ်ဒါကျတော့ new content ပေါ့နော် content အသင့်လောက်တာပေါ့နော်ပြီးတော့ပြီဆိုရင်ကျွန်တော်တို့အဓိကလိုအပ်တာဒီ3ခုထဲမှာဆိုရင် new channel ပေါ့နော်ဒီရဲ့ new channel ကို channel လိုက်ပါပြီးတော့ပြီဆိုရင်ဒီရဲ့ channel name ညမှာကျွန်တော်တို့ဒီ channel ကိုထားချင်တဲ့နာမည်လေးကိုထည့်ပေးရမှာပေါ့နော် technical channel လို့ပဲရေးလိုက်မယ်ပြီးရင်ကွင်းစား company နဲ့မြန်မာပေါ့technical channel မြန်မာပေါ့နော်ပြီးရင်ပုံလေးရတော့ပြီပြီးရင် page name လေးရတော့ပြီပြီးတော့ဆိုရင် description လေးရပြီဆိုရင်ကျွန်တော်တို့ညာဘက်တောင်းအပေါ်မှာအမှန်လေး share ပေါ့နော်အမှန်လေးကိုတစ်ချက်နှိပ်လိုက်ပါ okay ပြီးတော့ပြီဆိုရင်ကိုယ့်ရဲ့ channel ကိုကျတော့ public ထားချင်လား private ထားချင်လား
ဆိုတော့ public မှာပဲကျွန်တော်တို့နေဒီရဲ့ channel ကိုလူတိုင်းသိမှာပေါ့နော်ဆိုတော့ private ဆိုရင်ကိုကဒီမှာကိုတီးချင်တဲ့လူပဲဝင်လို့ရမှာပေါ့နော်ဆိုတော့ public ထားမယ်ပြီးတော့ဆိုရင်ဒီနေရာမှာကျွန်တော်တို့နေဒီသူများနေမှာကိုရဲ့ channel ကို share မဲ့ရှင်ကြရင်ပေါ်မဲ့နာမည်လေးကိုကိုကနေမှာဖြည့်ပေးရမှာပေါ့နော်ဆိုတော့ဒီမှာကျွန်တော်က technical channel technical channel technical channel 99ဆိုမှကျွန်တော်အနေနဲ့ဖြည့်လိုက်မယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ရဲ့ channel ကိုမြင်ရမှာပေါ့နော် okay အဲ့လိုဆိုရင်ကျွန်တော်တို့ဖြည့်ပြီးတော့ပြီဆိုရင်အမှန်လေးကိုအမှန်ချစ်မယ်ပေါ့နော် okay ဒီစင်မှာကျွန်တော်တို့ရဲ့အခု channel တိတ်ကိုထောင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ content မှာရှိတဲ့အသည့်တွေကိုဒီရဲ့ channel မှာ invite လုပ်မလား invite လုပ်မယ်ဆိုရင်ရွေးရမှာပေါ့နော်ကျွန်တော်က invite မလုပ်တော့ဘူးဆိုတော့ဒီရဲ့မြားလေးကိုပဲဆက်သွားမယ်အပြလေးကိုဒီ channel လိုက်ပါဒီအောက်နောက်မှာရှိပါတယ် okay အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ channel ကအသေးရသွားပြီပေါ့နော် channel တစ်ထောင်ပြီးတော့ပြီဆိုတော့ဒီမှာနာမည်ရှိမယ်ပြီးတော့ပြီဆိုရင်ပုံရှိမယ်ပြီးတော့ပြီဆိုရင်ဒီမှာစာရှိမယ်ဒါကျတော့ကျွန်တော်ရဲ့ Telegram link လေးပေါ့နော် okay ဆိုတော့ကျွန်တော်တို့ Telegram channel တော့ထောင်လိုက်ပြီပေါ့နော်တကယ်လို့ဒီကမိတ်ဆွေတွေလည်း Telegram channel မထောင်ရသေးဘူးဆိုရင်ဒီခုပဲ Telegram channel ထောင်လိုက်ဖို့အတွက်ကျွန်တော်ပြောချင်တယ်တကယ်လို့ Telegram channel တစ်ထောင်ပြီးတော့ပြီဆိုရင်လည်းကျွန်တော်တို့ဒီမှာလောက်ရမယ့်အချက်၃ချက်ရှိတယ်နံပါတ်1ချက်ကကျတော့ဒီရဲ့ channel မှာကျွန်တော်တို့ဒီရဲ့ကိုတင်ချင်တဲ့အကြောင်းအရာလေးတွေကိုတောက်လျှောက်တင်သွားဖို့ရယ်နံပါတ်2ချက်ကကျတော့ဒီကျွန်တော်တို့ရဲ့ Telegram channel ထဲမှာ subscriber 1k နဲ့အထက်ရဖို့အတွက်ကျွန်တော်တို့စူးစမ်းလုပ်ပြရမယ့်အပိုင်းရယ်ဘယ်လိုစူးစမ်းမလဲဆိုတဲ့အကြောင်းအရာလေးရယ်ဒီနံပါတ်3ချက်ကကျတော့ကျွန်တော်တို့ဒီရှေ့ကအကြောင်းအရာနှစ်ခုကိုလုံးမပဲ Telegram ကနေမှာကျွန်တော်တို့ monetization ပေးမဲ့အကြောင်းအရာလေးပေါ့နော်ဒီ3ချက်လုပ်ပြီးဆိုမှပဲကျွန်တော်တို့အနေနဲ့ဝင်ငွေရမှာဖြစ်ပါတယ်ကျွန်တော်ရဲ့ Telegram channel လေးကိုလည်း join ပေးဖို့အတွက်ကျွန်တော်တောင်းဆိုပါတယ်တကယ်လို့သိချင်တဲ့အကြောင်းအရာလေးများရှိတယ်ဆိုရင်လည်းကျွန်တော်ရဲ့ comment အောက်မှာရေးခဲ့လို့ရပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးပဲ good luck ပါ